ပင်ပြူသွားကြိုးမှပဲလင်ရသွားတယ်။စပင်မဲမဲတဲတဲချိန်တော့လင်မရအောင်စပင်ပြူမှကောက်လေးတွေကြိုက်တယ်။ဟုတ်လားယောက်ျား။အမဟုတ်လေ။မိမအစလိုက်ယောက်ျား။အမဟုတ်လေ။မိမစပင်ပြူတယ်ဆိုပြီးတော့ချက်တယ်မဟုတ်လားဗျာ။အဲ့လေစပင်မဲတော့ကနေအောင်ချက်လို့လားဗျာ။စပင်ပြူသွားမှသူချက်တာ။အေးโซว่าโซดิกาลีนี่อัพพาจีโหนี่ไซเตบาลีเปอัพพาจีแอนดาတွေကသူတဘောကြတာဒီမှာစပြေမဲမဲတဲတဲလေးသူမကြိုက်ဘူးအဲ့ဒါจ๊ะจม่าလေအသက်ကြီးွားပြီအသက်ကြီးမှပဲလင်ရတယ်ကွအရင်ဒီမှာညတာနေတယ်จม่าလောကမပေးနာအောင်ဟုတ်ပါလေအာပေးနာလေအာညတာနေတိုင်းဆိုတာမောင်လေးကိုနေတိုင်းခမင်းခုံကျွေးနေရတာပြောတာဘာထင်နေလို့လဲနေကြီးပြောလေအဖွာကြီးကိုယူလို့ရှက်ဖွာကြီးစကားနားထောင်ရမယ်နော်ဘာကြီးကိုချက်လာပြချက်တယ်မလားပြချက်တယ်လေချက်အာပါပဲအာစားရနော်စိတ်ညာလာဦးမယ်အားလုံးပဲမင်္ဂလာပါရှင်ခုတစ်ခါနေရတော့နည်းနည်းကဖန်အမျိုးနဲ့ရရှိနေပါတယ်ရှင်ထိုင်းကချစ်ဆုံးမမတွေပေါ့နော်မောင်နှမတွေစုပြီးဒီနေ့မိမိရဲ့64နှစ်ပြည့်မွေးနေ့မှာ surprise လုပ်ပေးပါဆိုလို့နည်းနည်းကိုလုပ်ခံပါတယ်ရှင်နောင်နောင်လောက်ချင်တဲ့သူရှင်ရင်နည်းနည်းကိုဆက်တွေ့မြဲလို့ရပါတယ်ရှင်။နိုင်ကိုတိုင်ကိုစားအိမ်ထိပို့ပေးပါတယ်ရှင်။နည်းနည်းကိုဆက်တွေ့ရခဲ့တဲ့ဆိုရင်နည်းနည်းရေး supply တက်ချင်တယ်။အောက်မှာ comment ဝင်ရေးလိုက်ပါ။နိုင်ကိုတိုင်ကိုစားလာဟင်ပြပါမယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ယောက်ျားမိမစပင်ဖြူပြီးဆိုတော့မိမကိုစပင်မဲအောင်ပြဆုပေးနော်။လာ။မင်္ဂလာပါဒီကိုကိုနဲ့ပြန်တွေ့နေပါပြီကိုကို။တနည်းစပင်ဖြူပါပြီပြန်တွေ့နေ။အဆောလာဆိုင်မင်္ဂလာပါမွေးနေ့ရှင်ပဲပါတော့မွေးနေ့ရှင်ပါမွေးနေ့ရှင်ကတော့ပြလာနေတယ်ကျွန်မစပင်ပြူသွားပြီမွေးနေ့ရှင်ပန်းကြီးလက်ခံလိုက်ပါလာပါတယ်ဒီနေ့ပေါ့နော်အာအဝေးရောက်တမီလေးတွေကလင်းမြန်စွာမိမိအတွက်စုပ်ပြီးပေါ့နော်ပန်းစီ6တိန်နဲ့4တောင်လောက်လာပြီပါတယ်ဒီနေ့ဗလဲ64နှစ်ပြည့်မွေးနေ့နော်ဟုတ်ကဲ့ဟုတ်ကဲ့ပတ်ဆိုင်ရပြီဆိုတော့ပြော်လာရှင်ပြော်တာပေါ့တမီလေးတွေကိုချစ်လားချစ်တယ်ညာကြီးညာကြီးချစ်တာပေါ့နော်ဘဝမှာရဘူးလားမိမိဘဝမှာပတ်ဆိုင်ရဘူးလားမညာဘူးဘဝလားယီမလားယီမပေါ့ဘဝမှာကြည့်ရောမွေးနေ့မှာပျော်ရွှင်ပါစေ၊ကျန်းမာပါစေလို့နနဲစတောင်းပေးပါတယ်ရှင်။နနဲတော့ကဲ့ရင်ခွဲမယ်နော်။နနဲလည်းမိမိလို့စပြစ်မဲချင်လိုက်တာဘလို့လောမှာလဲမိမိ။မဲစေဆိုးပါ။အာခေမဲစေဆိုးမယ်ရှင်။လက်လက်လက်ကလာပါရှင်။ချစ်မိဒီရောချစ်ပီဒီရောမင်္ဂလာပါရှင်။လောဆက်ပါအောင်ရှင်။မင်္ဂလာပါ။မင်္ဂလာပါ။ဘာမဲကနော်မိမိရဲ့မွေးနေ့မှာတမီလေးတွေဟာပန်းစည်းလက်ဆောင်ရဲ့ကိတ်လေးရဲ့လှုပ်လာပေးတယ်ဆိုတော့မိမိအနေနဲ့ရင်ခုန်ဆက်လှုပ်ရှားလာရှင်လှုပ်ရှားနေရင်လှုပ်ရရင်ခုန်တာပေါ့နော်ဒါနဲ့လေမိမိငယ်ငယ်ကဟိုရောက်ချားယူတာနဲ့ပို့ပြီးရင်ခုန်တာလားပတ်ဆိုင်ရတော့ပို့ရင်ခုန်လားမိမိနောက်ခုစလောက်နောက်ခုစလောက်ရင်ခုန်လားမိမိတို့ချစ်လားမိမိချစ်တာပေါ့ဘယ်လောက်ချစ်လဲညာကြီးဒါဆိုတမီနဲ့ဖဖေနဲ့အမေမိကဘယ်ဟာပို့ချစ်လဲတမီးကဘူချင်တော့ဟာဟာဟာတမီးကဘူချင်တယ်ဒါဆိုတမီးနဲ့ဖဖေနဲ့အမေမိကဘယ်ဟာပူချစ်လဲတမီးကဘူချင်တော့ဟာဟာဟာတမီးကဘူချင်တယ်တမီးကမချစ်ဘူးပေါ့ချစ်တယ်မတူဘူးမတူဘူးအဲမမေဟာဘူလို့ချစ်ပြောတော့ဖဖေကအရင်လာတာကိုချစ်တာပါအမတို့ရေအမတို့ကန်ဆိုလိုက်တာကျဲမိမိကပြပြောပို့ချစ်တာတဲ့တကယ်ပေါ့လေမိမိတကယ်ဟုတ်လားပြပြောမိမိကိုချစ်လားအေးအာဘာမေးလိုက်လဲလာပြီးချစ်လဲနားရွေးနားရွေးချစ်ဒါဆိုရေပြပြရေမွေးနေ့မှာပြပြမိမိကိုဘာမှမပေးနိုင်ဘူးပေါ့နော်မိမိကိုအဘာလေးနေနဲ့ပေးအောင်ရှင်ပြန်ပေးမယ်ပေးမယ်ပြောရှင်ပါစေတန်ပါပါစေလို့နည်းနည်းစတောင်းဝေးပါတယ်ရှင်။နည်းနည်းတော့ကြိတ်ခွင့်မယ်နော်။ဟုတ်ကဲ့။ Okay. La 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 la. La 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 la. La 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 la. ขอบคุณค่ะ3 Happy birthday to you. Happy birthday to you.ရှင်မ
ီမောက်မယ်မိမိပြင်းနေမိမိပြင်းနေစနောက်ပြပါစေအာโอเคဒါဆိုရင်ချစ်မိမိကြီးလောက်လာပေးတဲ့တာသမီတွေအားလုံးဆုတောင်းပေးလိုက်ပါရှင်အဝေရောက်နေတယ်ပေါ့နော်အလောကင်စီပြပါစီလို့ဆုတောင်းပေးမိမိဟိုမှာချစ်မိမိအကဲချစ်စုံလိုက်ချစ်စုံလိုက်ပကံနဲ့စုံတော့လောက်တော့နဲ့စုံတော့လောက်တော့လားစုံတော့အော်လိုခရီးစုံတော့လောက်ရအောင်တော့ခိုင်ခဲ့အမားအော်ပါဘူးမေစီမှာချမ်းသာလူရဆန္ဒတလုံးလုံးကနေပြဆိုပါစေသာသမီတွေအားလုံးအားလုံးလို့ကြားလို့နားလုံးမကြည့်စုမြင်မဲ့လူရဆန္ဒတလုံးလုံးကနေပြဆိုပါစေအဲတာတူတာတူခေါ်လိုက်တော့စမမနော်တာတာတူတာတူဒီထက်မကားသမမတို့လည်းမိမိကိုပျော်ရွှင်အောင်ပေးတဲ့တွင်ဘဝမှာစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြုဝါပါစီအသက်ရှူတဲ့လူမာစီနော်တထေကောင်းနေနဲ့တွေ့ရပါစီရှင်ကက်ကြီးတွေကက်ဆိုးတွေလေးရတဲ့တွေကင်းဝေးနိုင်ပါစီရှင်ဒီထက်မကားတထေကောင်းပြရပါလို့ဤနဲ့နဲ့စတောင်းပေးပါတယ်ရှင်စကုံပါဒူတပ်ပဖဒူခကွန်ခါကျေးဇူးတင်ပါတယ်ရှင်အဘမေမွာအဘပေးလိုက်အောင်တမီတွေတို့တကယ်ရောချစ်သူချစ်သူပြန်ချစ်ကြတာပေါ့နော်အမီနော်အစ်စ်တဖန်ပြန်ချစ်ကြတာပေါ့နော်အပြင်နဲ့မိမိကမိမိကငယ်ရောအပြင်ဒါဆိုမောင်လေးရထားတာပေါ့ Oh my god မောင်လေးရထားတဲ့ဆိုတော့အဲ့ဒါကြောင့်ရောက်ကြောင်ပို့ချစ်တာတွေ့ရနော်အစ်စ်ခင်ကြီးရမမကိုချစ်လိုက်ပါမောင်လေးဟောဝဲရလို့မမကိုချစ်ရမယ်လေပပအဲ့ဒါမိမိကအဘွားပေးပပအူအဘွားပေးအေးအဘွားအဲ့မိမိကခုတ်ကျွေးပပအူအရန်စားတာပဲမမနဲ့မောင်လေးများအရန်ကိုလိုက်ဖက်တာပဲကျွန်မလည်းမောင်လေးလိုချင်လိုက်တာဟောက်ပီအာဒီဖြစ်ကအဘွားပဲပေးလိုက်အင်းအရန်ကြည့်နေဖို့ကောင်းလိုက်တာဆန်တတမိမိ